အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရဲ Champion ပြိုင်သက်တွေအားလုံးလည်းမင်္ဂလာပါဒါစိတ်ဝင်စားစရာ Breaking News တွေတဲကနေဒါ Premier League Club Arsenal အသင်းကဒါ New Year's Day မှာသူတို့တိုက်စစ်မှုတယောက်ကိုရှာဖွေနေတဲ့အချိန်မှာသူတို့အခုလောလောဆယ်သဘောကျနေတဲ့တယောက်ရှိတယ်အဲ့ဒါက Napoli ရဲ့ကွင်းလယ်စာမား Fabian Luiz ပါဒီကစားမားဟာ Pep Guardiola အချိန်ချင်းကြိုးပမ်းခဲ့ပူပြီးခေါ်ဖို့လုပ်ခဲ့ပူတဲ့ကစားမားလည်းဖြစ်တယ်ဒါပေမဲ့လည်း Jorginho ရဲ့အပြောင်းရွှေ့ကိစ္စနဲ့ပတ်သက်တဲ့နောက်ပိုင်း Manchester City နဲ့ဒါဒီ Napoli ကြားမှာဘယ်အပြောင်းရွှေ့မှဖြစ်လာတော့ခြင်းမရှိတဲ့အချိန်မှာ Arsenal အသင်းကဒါ Fabian Luiz ကိုသဘောကျတယ်အဓိကက Mikel Arteta ပေါ့သူ Pep Guardiola လက်ထက်တဲက Fabian Luiz ရဲ့ခြေစွမ်းကိုသူတို့ကအချိန်ချင်းလေ့လာခဲ့ပြီးတော့အနာဂတ်မှာသူတို့ရဲ့ Man City ရဲ့အသင်းကောင်းဆောင် Fernandinho နေရာမှာအစားထိုးဖို့အတွက်သူတို့ဘက်ကရာထားတယ်အဲ့ချိန်မှာကျွန်တော်တို့တွက်လိုက်တာပေါ့တော့ဒါဘယ်လိုပြောမလဲ Fabian Luiz ကဒါ Man City ကလိုချင်တော့သူတို့ရအောင်ခေါ်မယ်လို့တွက်ထားပေမဲ့အခု Manchester City ကသူ့ကိုခေါ်ဖို့စိတ်ဝင်စားအချိန်မှာ Mikel Arteta ကသူ့ကင်တွယ်ကွင်းရတဲ့ Arsenal အသင်းအတွက်ကြတော့သူလိုချင်လာတယ်ဆိုတော့အာတတာကလက်ရှိမှာကွင်းလယ်မှာဂရနီဂျက်ကာရှိတယ်၊တောမတ်စ်ဖာဒီရှိတယ်၊လိုကွန်ကာရှိတယ်၊မိုဟာမက်အဲနီနီရှိတယ်။ဒါပေမဲ့ဝေါ်ကလပ်အဆင့်ရှိတဲ့ International Lewis ဆင်အဆင့်မှာပါတော်တော်လေးကောင်းနေကြတဲ့အခါမှာ Fabian Luiz ကိုသဘောကျတယ်။ Fabian Luiz ကဘယ်ချေပြပြောချင်တာကဒီ Arsenal ကဘာလဲဆိုတော့ဒီအဓိကသူလိုချင်တဲ့အချက်က defensive midfield player တယောက်လည်းဖြစ်မယ်ပြီးတော့ဘဲချေတန်တဲ့ကစားပေါ့ Granit Xhaka ကိုသူကမကြိုက်ဘူးမဟုတ်ကြိုက်တယ်ပြဿနာ Granit Xhaka ရဲ့ပြဿနာကမလိုလားအပ်ပဲနဲ့အနီကပ်တွေခဏခဏထိနေတဲ့ပြဿနာကအာဆင်တို့ရဲ့အဓိကပြဿနာအဲ့ဒါကြောင့် Granit Xhaka ကိုသူကနောက်ပိုင်းမှာသဘောမကျတော့ဘူးသူတို့နွေရာသီမှာသူတို့ရောင်းထုတ်ကောင်းရောင်းထုတ်နိုင်တယ်ရိုမာရဲ့ဂျိုဆေမိုရီညိုကလည်းတောက်လျှောက်ကိုသူ့ကိုလိုချင်တယ်အဲ့အတွက်ကြောင့်အာဆင်က Granit Xhaka ကိုရိုမာကိုရောင်းထုတ်ပြီးတော့ Fabian Luiz ကိုလိုချင်တယ်ဆိုတော့ Mikel Arteta ကိုတိုင်ကလက်ရှိမှာအာဆင်အသင်းရဲ့ဒါဘယ်လိုပြောမလဲအပြောင်းရွှေ့ဒီအပြောင်းရွှေ့မလုပ်ခင်သူ့ကိုလည်း contract စာချုပ်ချုပ်ဖို့လုပ်နေတဲ့အချိန်မှာ Arsenal အသင်းနဲ့ပတ်သက်လို့တော်တော်လေးကိုသတင်းထွက်နေတယ်ဆိုတော့ Arsenal အသင်းကဒီလက်ရှိမှာ Mikel Arteta ကိုနိုင်ငံက Edu ကို request ထုတ်ထားတာက Fabian Luiz ကိုလိုချင်တယ်လူရသည်မှာငါတို့တို့ကခေါ်ပေးပါတိုက်စစ်မှုကတော့ငါတို့ရဲ့နံပါတ်1ဦးစားပေးဖြစ်တယ်ဒါပေမဲ့ Fabian Luiz ကသူတို့တို့အရေးပါနိုင်သူတယောက်ဖြစ်တယ်ဆိုပြီးတော့သူက request ထုတ်ထားတယ်အဲ့ဒီအတွက်ကြောင့် Arsenal အသင်းရဲ့တာဝန်ရှိသူတွေဟာItaly club Napoli အသင်းရဲ့ Spain ကွင်းလယ်ကစားမား Fabian Luiz ရဲ့ agent ဖြစ်သူတွေနဲ့တွေ့ဆုံခဲ့တယ်ဆိုပြီးတော့ La Gazzetta dello Sport မှာဖော်ပြထားတယ်ဆိုတော့ဖော်ပြချက်အရ Fabian Luiz ကို Arsenal ကခေါ်မယ်ပြောင်းရွှေ့ခြင်းက16တန်းပဲဆိုတော့16တန်းဆိုတာဟာလက်ရှိဘောလုံးလောကမှာဘာမှမဟုတ်တော့ nothing ပဲဒါပေမဲ့ Fabian Luiz ကလွန်ခဲ့တဲ့နှစ်နှစ်လောက်ကတန်း80လောက်တန်ခဲ့တဲ့ကစားမားတစ်ယောက်က16တန်းဆိုတော့ကြီးချင်းအပြင် something wrong ဖြစ်နေပြီဆိုတော့အဓိကကသူ Napoli မှာအခုနောက်ပိုင်းနေရာမရဘူးခြေစွမ်းပျောက်နေတယ်။နာပိုလီအသင်းရဲ့လက်ရှိနီးပြစပယ်လတီကိုတိုင်ကသူ့ကိုတိတ်အားမကြိုက်ဘူး။မကြိုက်တော့သူကနေရာမရတဲ့အခါမှာပြောင်းရွှေ့ကြီးကလည်းအဲ့လောက်ကြီးဈေးမကြည့်တော့ပြီးတော့နောက်သူ့ရဲ့ contract စာချုပ်ကလည်းတိတ်မကြံတော့တဲ့အခါမှာနာပိုလီကသူ့ကို choice ကအဲ့လောက်မရှိတော့ဘူး။ဆိုတော့အဲ့ဒီအတွက်ကြောင့် Arsenal က Fabian Luiz ကိုအဓိကစိတ်ဝင်စားတယ်ဆိုတဲ့အကြောင်းပေါ်ပြလာပြီးတော့ပေါင်16တန်းနဲ့ခေါ်ဖို့စဉ်းစားနေတယ်။ဆိုတော့ Queen လည်းမှာတော့ Granit Xhaka ကိုသူကသဘောကျပေမဲ့လေ Party နဲ့ Xhaka အတွဲက solid ဖြစ်ပေမဲ့လေမလိုလားအပဲနဲ့အနီကတည်းကခဏခဏဖြစ်နေတဲ့ Granit Xhaka Premier League မှာကစားတာလဲကြာတော့ဒါသူ့ရဲ့အတွေ့အကြုံရတကယ်ဆိုရင်ဒီဟာတွေကမဖြစ်သင့်တဲ့ဟာတွေဆက်ဆက်ဖြစ်နေတဲ့အတွက်ကြောင့် Arsenal အပြောင်းလဲလုပ်ချင်ပြီဆိုတော့ Fabian Luiz ကိုနွေရာသီမှာသူ့ရဲ့နံပါတ်1 target ကွင်းလယ်ကစားမအဖြစ်သူသတ်မှတ်ထားတယ်ပြောင်းရွှေ့ခြင်းကတော့16တန်းဆိုပေမဲ့ maybe ကျွန်တော်တို့တန်း20လောက်နဲ့လည်းဖြစ်ကောင်းဖြစ်သွားနိုင်တယ် Napoli ကစားမကိုယ်တိုင်ကလည်းဒါ Arteta တို့ Man City တို့ကစိတ်ဝင်စားခဲ့တဲ့အတွက်ဒါသူကိုယ်တိုင်ကလည်း Napoli မှာကစားခွင့်မရရင်တော့သူကထွက်မှာပဲဆိုတော့ Premier League ကိုသူပြောင်းကြောင်လည်းပြောင်းနိုင်တယ်ဆိုတော့ Arsenal တို့ရဲ့ chance ရှိလို့ Arsenal ကသူ့ရဲ့ agent ဖြစ်သူတွေနဲ့တောင်တွဲဆုံဆွေးနွေးခဲ့ပြီးတော့အပြောင်းရွှေ့အကြောင်းကိုဆွေးနွေးခဲ့တယ်လို့ဖော်ပြထားတယ် Napoli နဲ့တို့ထပ်ဆွေးနွေးရဖို့ရှိတယ်ဒါပေမဲ့ Arsenal ဟာစပြီးတော့ခြေလှမ်းလှမ်းနေတယ်တစ်ချိန်တည်းမှာပဲ Arsenal အသင်းကဘယ်လိုပြောမလဲနီးပြ Mikel Arteta ကိုလည်းစာချုပ်သက်တမ်းတိုးဖို့လုပ်နေတယ် Arteta ကိုဒါကျွန်တော်တို့ပြောသလိုပေါ့ Arsenal အသင်းကလက်ရှိမှာစာချုပ်သက်တမ်းတိုးခြင်းနဲ့တိုးခြင်းနဲ့အဓိကအချက်ကဘယ်လိုလဲဆိုတော့ Arteta ဟာဒါစာချုပ်သက်တမ်းကရာသီကုန်မှာကုန်ဆုံးမှာဖြစ်ပေမဲ့ကလပ်အသင်းကသူ့ကိုကာလရှည်သက်တမ်းတိုးခြင်းနဲ့ကာလရှည်ဆိုတော့ကျွန်တော်တို့၄-၅၃-၅နှစ်ဆိုတော့သူတို့အနည်းဆုံး2နှစ်နဲ့3နှစ်ကြာတိုးခြင်းနဲ့ဆိုတော့ Arteta ကလက်ရှိမှာ Arsenal အသင်းမှာတပတ်လောက်ခါကပေါင်း5တနည်းကို၅တန်းရတယ်ဆိုတော့ Premier League မှာနိုင်ရှင်လို့ရှင်တခြားထိပ်တန်းနီးပြရနေရှင်နေတယ် Manchester United ရဲ့လက်ရှိယာယီနီးပြတော်မှာတနည်း6လဆိုပေမဲ့လေသူကတနည်းကို8တန်းလုံးနဲ့6လောက်သူက4တန်းရတယ်ဆိုတော့
တော့အန်တိုနီယိုကွန်တေဆိုရင်15တန်းအောင်ရတယ်ဗျာ15တန်းအောင်ရတယ်ဂျက်ဒီတစ်ဖက်ကယာဂန်ကလော့တို့ဖတ်ကွာတို့လို့အရန်ရတဲ့ခါမှာအာဆနယ်အသင်းကမရဘူးဆိုတော့အာတီတာကလက်ရှိမှာ9တန်းရတဲ့အနေထားကနေအာဆနယ်အသင်းကသူ့ကိုကာလာရှီချာစာချုပ်တုတ်ပြီးတော့တက်တန်းတွို့မယ်အဲ့ဒါကိုဖော်ပြထားတာကသဆန်စပေါ်မှာဖော်ပြထားတယ်အာဆနယ်အသင်းဘက်ကအူအက်ဒူးတို့ကပလန်လုပ်နေတာကဘာလဲဆိုတော့အာတီတာကိုတက်တန်းတွို့မယ်ကွင်းလေတောင်းတောင်းမိကစားမတယောက်ကိုခေါ်မယ်ပြီးတော့မှဆလီဗာရဲ့အခြေအနေကိုသူတို့ဆုံးဖြတ်မယ်ပြီးရင်တိုက်စစ်မှုတယောက်ခေါ်မယ်ဒီဟာကသူတို့ရဲ့နွေရာသီးရဲ့အဓိကပလန်ဖြစ်တယ်ဆိုတော့အာဆနယ်ဘက်ကအခုကျွန်တော်ဖာဗီယန်လူးဝစ်ကိုအေဂျင့်တွေကတင်တွေ့ဆုံဆွေးနွေးခဲ့တယ်ဆိုတဲ့အချက်ကြောင့်အာဆနယ်ဟာပြောင်းရွှေ့ကြေးကတော့16တန်းဖြစ်ချင်မှဖြစ်မယ်အခုလောဆိုတော့16တန်းပေါ့ဒါပေမဲ့ဒီထက်ပိုကောင်းတဲ့ပြောင်းရွှေ့ကြေးဒီထက်ပိုပေးရနိုင်20အစိတ်လောက်နဲ့လည်းဖြစ်ကောင်းဖြစ်နိုင်ပြီးတော့အလောင်းနဲ့လေရာကောင်းရသွားနိုင်တယ်ဖာဗီယန်လူးဝစ်ကိုအာဆနယ်က Granit Xhaka နေရာမှာတိုက်ရိုက်အစားထိုးဖို့တဲ့ခေါ်မယ်ပြီးတာနဲ့သူတို့ဘက်ကလက်ရှိနီးပြမီခေအာတီတာကိုယာတီကုံမှာနောက်ထပ်3နှစ်တက်တန်းတိုးမယ်လက်ရှိတစ်နှစ်ကို5တန်းရနေတဲ့အာတီတာကိုဆက်ဟို 8.3 တန်းထိတိုးပေးမယ်ဆိုတော့စာချုပ်သစ်ရ 3.3 တန်းကပူရမယ်အဲ့စာချုပ်သစ်နဲ့သူ့ကိုတက်တန်းတိုးမယ်ပြီးတာနဲ့အာဆနယ်ဟာတိုက်စစ်ပိုင်းတဲ့ Lautaro Martinez ရဲ့Dominic Calvert-Lewin ရဲ့ Jonathan David ရဲ့ဒီကစားမတွေကိုသူတို့ target ထားလာတယ်။ Alassana Isak တို့ဘာတို့ကိုသူတို့အစောပိုင်းက target ထားပေမဲ့အဲ့လောက်ကြီးမှုတ်တော့တဲ့ခါမှာ Arsenal ဘက်ကဒီသူတွေကို target ထားလာတဲ့အချိန်မှာ Arsenal အသင်းကခေါ်ဖို့တော့ပြင်လာပြီ။ဆိုတော့လက်ရှိချိန်နေရာ Arsenal အသင်းနေနေဒါနွေရာသီမှာသူတို့ target ထားတဲ့ထဲကနေဘာတွေဖြစ်လာနိုင်လဲ။ဒီကြတော့ Mikel Arteta ရဲ့ contract ကတော့ဖြစ်လာနိုင်နေ။ဘာကြောင့်လဲဆိုတော့ Arsenal ဘက်ကသူ့ကိုဘလို့ပြောမလဲအတိုင်းတာတစ်ခုတည်းအခွင့်ရေးပေးမယ်လို့ပြောထားပြီးတဲ့အဖြစ်ကြောင့်သူ့ရဲ့ process ကိုယုံကြည်တဲ့အတွက်ကြောင့်ဆိုပြီးတော့ contract ထပ်ပေးမှာဖြစ်တဲ့ကြောင့်3နှစ်စာချုပ်နဲ့တစ်နှစ်ကို 8.3 တန်း Fabian Luiz ကိုလည်းဆွေးနွေးထားတယ်တိုက်စစ်ပိုင်းကကျွန်တော်တို့ကတော့ Calvert-Lewin နဲ့ Lautaro Martinez ကိုပိုကြိုက်တယ်ဒါ Jonathan David ကဟိုတနေ့ကကစားခဲ့တဲ့ Chelsea နဲ့ပေါ်မှာကြည့်ပြီးတော့တိတ်တောင်သဘောမကျတော့ဆိုတော့ပြည်သက်တွေအနေနဲ့ဘလို့မြင်ကြလဲ Mikel Arteta နဲ့ Arsenal Josh Kunki Trent Stan Kroenke တို့ရဲ့ပြောင်းလဲမှုတွေက Arsenal တို့ကဘယ်လောက်ထိ effect ဖြစ်မလဲ။လူရသည်မှာရော Arsenal လိုချင်တဲ့ကစားသမားတွေကိုရမလား။ကိုယ့်ရဲ့အမြင်လေးတွေကိုကိုယ့်မှတ်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်။ရေးတော်ဘုံအောင်ရမည်။